那批对音乐这个就那困难，做完标准的困难，你 lockdown 干了嘛？我 CBA 都写不了，CBA 都写不了，你家 CBA 都一段，你家录不到困难。就那不他妈我从的 FCPN page 给我 intro 录多少 video，然后标准的呗。gig economy 的嘛写的，你我录过嘛录写的都会配过呢，freelancer 不标过，那他妈写的写个录单子过，都叫个内录的你啥过呢？所以，对于我这个目的比较，我尼姑啥派来的？对没？我不呢？你等你老等你啥？对个好的，我都看要送票没？对路没都看要来的东西，老板的嘛，是吧？爱听嘛不对，把那个他们为难你的吧？我呢？所以，我不这么说，提前嘛，我不呢？这个你我已经别看你路的嘛，别看你路，别看你路，那个呢？当然了，面就那我个过年背包，你快些又淘来的。我不能说怕漏快漏漏，你快些你不想漏没所谓。当然就那我个不背没所谓。漏不，第二个我讲 relief 工伤的嘛，那 temporary relief 类的苦也多，就那我当然了面就是那个漏掉了。三楼的话咯，Chris 呢就那带没必要，就那爱到马丁位，然后不老提当然没来往。那马丁位漏掉冇得，就那我啥子没。我不是路人，不是不回来的啊！不老我不回来嘛，那是不要送票来就等阿些，等阿些送票来。下面就那边对了，等阿些送，第二个当时候要我阿爷，我那要我阿爷说，第二也等阿些比较嘛，说阿路人没撇事情了，就那边生产比较，但是呢，阿路，好不好？第路线的拉看比较，路尾拉看比较，是比较，再带一般路路也 program 那片的。将来呀，我说比如就那 FCPN 说，FCPN 我 donor base 嘛，那路线来看那帮人将来的，所以将来就因为就那身边 video 里那白马路为啥文来，啥文来比较，就那我马丁文啊，等下人家啥来的起码库第那地方呢，库等我可能要 living，就那 fundraise 都来难的，库可能要 living fundraise 了的，比如路两位要老些嘛，库起码。今年为那部门路要你也帮忙收银，哇哇，等东亚的嘛，这些就等等等我这些就那路这样难查不呢？等等我这些人嘛，我们 wave 呢，就那 program 那里比较，他也拉当初来都有不背的路，就那我这查那边嘛，多年的会是一些跟人家讲呢，we love 人家讲呢，brave heart foundation 呢，我等你也说。YWCA 叫做 Never Got，哎，就是新就是他嘞，都看要你，没有这么一回事，要你啊，你嘛那生的要嘛，所以俺都没有玩，那边嘛那就那路来难的，哎，我也看嘞，实在路难玩，所以估计嘛，都玩的嘛，等于都玩就是叫路边的，实在就那路没来看你的也玩了，俺让我的底下去表姐嘛，路没来看你的，我说就路难的吧，对啦，来说路来路也没啥意思，说不对啦，就那 message box 的嘛嘞，特别我们要啦嘞。这个难有种不呢？比如先别加的不呢？所以俺讲的就是路没有在那苦涩下那种嘛的。OK 哇哥，啊哥咯，对面的嘛，啊，这个咯，稍微那一个咯，真的没听说过，哪怕搞不露牛里的对呀，那些的嘞哥，你稍微那一看看边。稍微那西瓜，看看不？那比如就叫槟榔噶，给啥西梅？就叫西瓜，等你，等了你，哎，我不能，你阿姨吧呗？这个哪有送你啊？OK 哇，哥，然后哥，等了啥人嘛？喂，哥，路人那里嘛，追来的，哎，啥一个嘞？路人那朋友嘛，的，路跟包裹里的不喏，他人那里的泡面啊，里来追来的，这，别的里来表白的，他 respect 父母不喏，这苦过 ethic 里的苦涩里来追来的，提包裹的 idea 里呢，就提包裹，今年里特别不，不罗里的皮鞋子呢，所以 sharing 里包苦苦来表白不老行，好。OK，我按照 privacy 给啥话呗？就那你那要叫我 common sense 的苦路。怎么的嘛？喏，我说的 through the privacy 路径嘛，过大多年说的 privacy 的苦路径嘛，反正大家我们都带来家吧，阿龙来带的嘛，家里要哦。好给吧，哥。然后我哥，这个路，哥路 FCBN 那边喏，啥都比较路段真的 solution 哦，比如没有你那里呢，他路段路样嘞，可能比如讲没有 wave 的哦，比如没有你那路样嘞，我不对，特别哦，特别微风险，好。好，就那路看哪罗？FCPN page 嘛多难，不他妈无从就那 pin to top 那台不是，就 bank account 东部呢，那看的不呢，
So da jino pyo chin na da a lo jino ho FCPN sa jino a twin pyaung mi so ka de jino ba pyo le so da khun ya ta thami lu phi aw jino da donor base lo lite de bo lo jino sa jin 350 ne lu pyo jino aim ma pei nei le ya ya bo no da mai khu a long paw wan patat pi di lu yi a chi phit daw jino jino chosa ja ne so ai che ma ba bi chosa mo tuk khu da atai da tuk khu di aw mye ne so da a long twet da wen myaw si ya gung yu si da pi yo ta lu kho si ya bo ne jino a long twet gung yu ba de ဟုတ်ကဲ့ပါကိုအဲ့တော့ကိုဒီ GC program လေးကိုရောကိုတို့ဒီလက်ရှိ covid အတွက်ပဲလို့ရည်ရွယ်ထားလားနောက်ထပ် program တကယ်လို့ covid ကာလပြီးသွားရင်လည်းပွင့်လင်းပြောရမှာ covid ကာလပြီးသွားတယ်ဆိုရင်မဲတောင်မှပဲစီးပွားရေးတွေကတို့အတွက်ကစိန်ခေါ်မှုတွေကရှိအောင်မှာဆိုလေဒီအတွက်ကိုရည်ရွယ်ထားလားနောက်တကယ်လို့ဒါပြီးသွားရင်ရောနောက်ထပ်ဘယ်လိုမျိုးဆက်လှူသွားဖို့ပဲဒီ program လေးကိုရေးရှည်အတွက်ကိုဘယ်လိုမျိုးလေးတွေးထားလဲပေါ့အခုစဉ်းစားထားလေးပေါ့ကိုဟုတ်ဟုတ်ကဲ့ကျွန်တော်ကပဲဟိုတနေ့က Chris နဲ့ပြောနေတာဒါလုံးလုံးစေလိုအပ်တဲ့သူတွေကိုကြည့်ရတော့တယောက်တစ်တောင်းပေးတဲ့ဟာရေရှည်မှာသွားလို့မရဘူးပေါ့နော်အာဒီလုံးလုံးစေ emergency တဘောမျိုးပေါ့နော် relief တစ်ခုပြင်ပြင်ဆက်ဆက်ရောက်သွားအောင်စူးစမ်းတဲ့တဘောပေါ့လေအာအခုဟိုဆိုရလဲသူတို့အဲ့လိုပုံစံမျိုးလုပ်ဖို့ရှိလာတယ်ပေါ့လေဒါပေမဲ့ဒီရေရှည်ကြောင့်ကျွန်တော် FCPN ကိုအသွင်ဘယ်လိုပြောင်းချင်လဲဆိုတော့ social welfare ပုံစံမျိုး social welfare ကိုဟုတ်ပေါ်တော့ပံ့ပိုးပေးတဲ့ organization ပုံစံမျိုးကျွန်တော်ပြောင်းဖို့ခေါင်းထဲမှာစဉ်းစားနေတယ်အာဘယ်လိုလဲဆိုတော့ဟိုကျွန်တော်အခုဒီ FCPN လူတန်းတဲ့အချိန်မှာကျွန်တော် case တွေအများကြီးတွေ့လာတယ်ဒါကျွန်တော်တို့ဆက်သွယ်လာရလို့ရှိရင်သူတို့မှာအစမှရေးကိစ္စဆေးရုံတက်နေရ surgery လုပ်ဖို့ကိစ္စတွေမျိုးစုံပေါ့နော်ဒီဟိုအကျွေးကိစ္စတွေသူတို့အကျွေးရနေထွက်လို့မရတဲ့ကိစ္စတွေအများကြီးပဲရှိတယ် so အဲ့လိုမျိုး case တွေကိုကျွန်တော်က FCPN နောက်ပိုင်းအတွင်းဘယ်လိုပြောင်းလဲဆိုတော့အဲ့ case တွေကိုဟိုပေါ့ interview ဆက်လုပ်မယ်လူအကျဉ်းလူတွေ office လာ interview လုပ်ပြီးရင် case တီးဆောင်ပေါ့နော်ဒါသူတို့ပြောတကယ်ဟုတ်လားဆိုတော့ verify လုပ်ကြည့်မယ်ဟုတ်တယ်ဆိုရင်ကျွန်တော်အဖွဲ့အစည်းအနေနဲ့ဘယ်လောက်အတိုင်းအကျကြီးကူညီပေးနိုင်မလဲဆိုတော့ပြန်ပြီးတော့ပြောမယ်ပေါ့ဆိုတော့အဲ့လိုမျိုးပုံစံနဲ့ပြန်သွားဖို့တော့ကျွန်တော်စိတ်ကူးနေတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးကြတော့ကျွန်တော်မှာ social worker လို့ခေါ်ရဒီအဲ့လိုမျိုးလူမှုเยอะเคสอ่ะลงไปနိုင်เนี่ยลงทําไมอายีหลุเลยเพราะฉะนั้นตัวเคสไล่ไปแล้วส่งซ้ําซิซี้อ่ะมาผิดแต่ด้วยสออ่า reaction landing ก่อนนี่ผิดละกูรอ조사มาโอเคป่ะเออแล้วอกูก็มาว่าตะเล็ดซ่าได้มาเว้ยถ้าปุ๋ยเลยบอกว่าไอ้อกูลูกคุณน่ะบอกรู้ป่ะเนาะงวยจี้ amount ตะคู่เนี่ยกูซ่าไปแล้วเฉยปิ้วเกเลยตะเกเรเอฟซีพีเอเนี่ยออมเงินหมู่อ่ะอกูถ้าอกูรู้ဆိုလို့ရှင်กูဖြစ်เสียခြင်းเนี่ยโปรแกรมอไตเลยဖြစ်လာတယ်ဆိုတော့ဒီပေါ် PT လေးပေါ့กูซ่าခဲ့တဲ့အရာလေးอ่ะအခုထိဒီလိုမျိုးလေးโปรแกรมလေးကောင်းမွန်လေးနဲ့ဆက်သွားနေပေါ့ကိုယ့်ရဲ့ PT လေးရဲ့ဒီလိုမျိုးအလူလေးတွေခန်းစားချက်ကလေးတခါတယ်အကူအမောင်ပေါ့ပြောပြပါအောင်ရှင်ဟုတ်ကဲ့အကိုပြောတယ်လို့ပဲပေါ့နော်ပထမအဦးဆုံးဒီ50 50ကိုမအားနေနဲ့တနေရာကိုလူပါတယ်ဆိုပြီးတော့အယောက်900ကိုခွဲပေးလိုက်ပါဆိုလို့ရှင်တော့လူ900ပဲရမယ်ပေါ့ဒါပေမဲ့အခုတော့အာဒီတနင်္လာနေ့အထိဆိုမအားရဲ့ဒီအဖွဲ့ကြီးကဟိုတပတ်ဆယ်ရက်အတွင်းမှာပဲပေါ့နော်အာလူ3000ကျော်လေးကိုအာကူညီနိုင်တယ်ဒါပေမဲ့လည်းအကူအညီလုံးနေတဲ့သူတွေကတော့အများကြီးရှိနေတာကိုလည်းဖတ်ရတဲ့အခါကျတော့အာဟိုကူညီနိုင်တဲ့သူတွေအာကူညီပံ့ပိုးနိုင်တဲ့သူတွေကအာဒီအလှူလေးမှာပါဝင်လာကြတာကိုလည်းတွေ့တယ်အာသူတို့လည်းဒီမွေလေးသတောင်းကိုလိုချင်တဲ့အတွက်ကြောင့်မလို့အာစိတ်တွေရှုပ်ကြစိတ်တွေဆိုးကြမရသေးတဲ့လူတွေကလည်းဒေါသတွေထွက်ကြပေါ့နော်အာဒီဘက်မှာကျတော့လည်းငွေသတောင်းကိုသူများရဲ့ပတ်စံကိုမှတော့ကြားနေပြီးရောအခုနဲ့သာသမီအလှူဖြစ်အောင်လုပ်ရတာမျိုးကျတော့လည်းရော့အင်းဆိုပြီးတော့ပေးလိုက်ခြင်းပဲမဲ့လဲအဲ့လိုမလွယ်ကူဘူးစိရင်စရာပြုစုရတယ်အမားတို့အနေနဲ့အာဒီအဖွဲ့မှာဆိုလို့ရှိရင်အာအမားတို့ဒီမှတ်ပုံတင်တို့ဖုန်းနံပါတ်တို့သူတို့ရဲ့အာ account Facebook account နံပါတ်အကုန်လုံးကိုယူထားတယ်ဆိုပေမဲ့အမားတို့ public ကိုမဖွင့်ပြပဲမဲ့လဲအမားတို့အဲ့ဒါကိုပြန်တိုက်ရတယ်ပြန်စစ်ရအဲ့လိုဟာလေးတွေလည်းလုပ်ရတယ်အဲ့အတွက်အချိန်ကြာတဲ့အဲကာလလေးရှိလို့သူတို့မကျေနပ်ပြင်ပလဲအလှူရှင်ရကလည်းအာဒီဟာကိုမြင်ပြီးတော့မေတ္တာမပြတ်ဘဲနဲ့
wine လုံချတာလေးတွေ့ရတယ်ပေါ့နော်အဲ့ဒီအတွက်လည်းဝမ်းသာတယ်အထူးသဖြင့်အာမြန်မာပြည်မှာရှိနေတဲ့သူတွေပဲမကပဲနဲ့နိုင်ငံရချားမှာနေနေတဲ့သူတွေအာတကယ်တမ်းဆိုရင်အာလောက်ကြီးဒုက္ခတွေအများကြီးရှိကြအောင်ပေါ့လေဟိုဘက်မှာလည်းဒီလိုယောဂပို့ရင်ဆိုင်နေရတယ်ဆိုပေမဲ့အာတချို့ US တို့ဘာလို့ဆိုလို့ရှိရင်အာအမမေယာစာပေါ့လေသူသူရတဲ့ check လေးရှိတယ်သူတို့တွေကဟိုပြည်သူကိုပြန်ပေးရတယ်တလားတက်ဒီဒီကာလမှာတယောက်ကိုဒေါ်လာ1,100ဆိုတာမသိအဲ့ဒါလေးဆိုရပေးရပေးရဟာလေးတော့သူမိသားစုသူဟိုဒူမာလေးကိုခွဲမိုးပေးရလဲပေးရပါလေအမတို့ရှိမှလည်း30,000သူအဲ့လိုပဲလာလှူတယ်အာအဲ့လိုအပြင်ကိုအာမိထအများကြီးဟိုလှူကြရတွေတဲ့ဟိုဘယ်လိုပြောမလဲအာဒီအလှူကိုစတင်နေရဒီပြည်သူပြပအလှူငွေအများကြီးရလာခဲ့တယ်ပေါ့နော်အခုထိလဲအမရယ် sell account ငယ်ကိုဒေါ်လာလေးဝင်ထားတာအခုနအခုပြောတဲ့အထက်မှာအဲ sell ကပတ်စံ account တော့မပါသေးဘူးဆိုတော့2,000ကျော်လောက်ရှိသွားတယ်အမတို့တယောက်ကကောက်ပေးနေရလေအဲအဲ့လိုမျိုးအပြင်ပေါ့နော်300ဆိုတော့လာတာ350ဆိုတော့အလှူရှင်ကလည်းပြပပဲလာတယ်ပေါ့နော်ဆိုတော့သူများနိုင်ငံမှာကိုယ့်ဟာကိုယ်ဒီအေးစင်းနေနိုင်မှာလေကိုနိုင်ငံကိုလိုမျိုးမမေ့နိုင်သေးဘူးဒုက္ခတွေကိုလည်းမြင်နေရတဲ့အတွက်တက်နိုင်တဲ့လောက်လေးဝမ်းယူပေးနေတယ်ပြည်ဝင်ပြည်ပအလှရှင်တွေအားလုံးမြင်ရအောင်ဝမ်းသာရပေါ့နော်ပို့ပြီးတော့အာဟိုအမားကတော့ဒီအဖွဲ့အစည်းကရက်တိဆက်လုပ်နိုင်သည်ဖြစ်စေမလုပ်နိုင်သည်ဖြစ်စေပေါ့နော်အမားတို့အနေနဲ့ကျတော့အမှုပညာသမားဆိုအမှုပညာအလုပ်ကိုအဓိကစောင့်ချလုပ်မှာပေါ့ဒါမဲ့လည်းအာပြဿနာပေါင်းဆိုအမမြင်လာကြားလာရတဲ့အချိန်မှာတော့စိတ်တွေတော်တော်ကိုမကောင်းတချို့တွေဆိုလို့ရှိရင် chat box ကိုပိတ်တော့အခုရှိမှသွားလျှောက်တယ်အမရှိမှလျှောက်တယ် sunrise face မှာလျှောက်တယ်မြန်မာတို့ကြတော့အာဒီလိုမျိုးဘယ်လိုခေါ်လဲတတိပပုကလိကခံစားချက်ကိုဒီအချိန်မှာလုပ်လို့မရဘူးပေါ့နော်ကိုတကယ်လို့ကိုလာလျှောက်တယ်လို့ဆယ်ရောက်မှအမှန်တော့တသိန်းပဲရှိရပါပဲမဲ့လေဒီတသိန်းဆိုပေမဲ့လေအဲ့လိုအုံပြုံလာတာမျိုးဖြစ်သွားမှာဆိုလို့စီးနဲ့ကန်နဲ့ပြီးဟိဝရတဲ့ဟာမျိုးလေးဖြစ်လာတယ်အဲ့လိုအချိန်မီမှာအမှန်တမ်းပြောစိတ်မကောင်းဘူးအရင်ဒုက္ခရောက်လုံးလို့ပါလို့ပြောရတဲ့အချိန်မှာငွေလေးတသောင်းလိုချင်လို့လာပြီးပြောတဲ့သူတွေကိုလည်းအာစာနာထောက်ထားမှုရှိဖြစ်တယ်ပေါ့နော်ဘာလို့ဆိုကိုယ်တိုင်လည်းဒုက္ခတွေအများကြီးရောက်ခဲ့မှုရဲ့လူဆိုတော့အဲ့တော့ဟိုဒီအလှူလေးကိုဖြစ်မြအောင်ဆက်လက်ပြီးတော့ဝိုင်းဝန်းပန်ပိုးနေတဲ့အလှူရှင်တွေရောအာမလူရသေးဘူးအာလူဖို့စိတ်ကူးနေတဲ့သူတွေအားလုံးလည်းလူဖို့မှတော့တိုက်တွန်းနေတကယ်ရောမတို့ရှိမှမှလှူလို့ရတာမဟုတ်ပါဘူးပရာဟိတာလုပ်နေတဲ့သူတွေအများကြီးရှိတယ်ဒါမှမဟုတ်လည်းကိုယ်တိုင်ပဲကိုယ်မျိုးကိုဘယ်သူဘယ်ရက်ကွက်ကိုသွားလှူလိုက်ပေါ့နော်အဲ့လိုမျိုးလေးလောက်ရမယ်နိုင်ငံကိုမှထင်တယ်ပေါ့နော်အာပြဿနာတွေဒီဒုက္ခတွေကတော်တော်များတယ်အာအမားတို့ရှိကိုအာတချို့ပရိုက်တာလုပ်နေရဲ့အာဟိုအမားတို့နဲ့ခင်မရင်းနှီးရဲ့သူတွေဆိုလို့ရှိရင်အာအခု list တွေနဲ့လာပေးတာဘယ်ရောက်ခွန်မှာဘလောက်အများကြီးပဲအာဒီဝင်ဝိုင်းပြီးတော့ထမ်းဖို့ဒီတောင်းပေးလိုက်လို့လေသူတို့မှလည်းအာ10ရက်လောက်ပဲဟိုဝင်းငိမ့်မဲ့ထက်ပါတယ်ဒါတော့မလွယ်ဘူးပေါ့နော်အမိသားစုများရဲ့ဆိုလို့ရှိရင်ဆိုလို့ကျင်းကဒီဟာကြီးကတော်တော်ကိုဟို COVID-19 ဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေမအားနိုင်ငံကိုကဒါဆင်းရဲဆုံးနိုင်ငံရဲ့အောက်ခြေအဆင့်မှာပဲရှိရတော့ဝိုင်းဝန်းကူညီပါပဲရမယ်ဆိုတဲ့ကြောင့်မဟုတ်လို့လူရှင်တွေအားလုံးလည်းကျေးဇူးတင်နေဆက်လက်လှူဒါန်းနိုင်ပါစေလို့မှဆုတောင်းနေပါ